်အာဏာသိမ်းမှုကန့်ကွက်နေတဲ့ဆန္ဒပြပွဲကိုအကြမ်းဖက်နှိမ်နင်းနေတဲ့စစ်ကောင်စီခေါင်းဆောင်တက်ချုံမင်းအောင်လှိုင်ရဲ့တားနဲ့သမီးပိုင်စီးပွားရေးလုပ်ငန်း6ခုကိုတံခတ်ရေးယူကြောင်းမတ်လ10ရက်နေ့မှာအမေရိကန်အစိုးရကကြေညာပါတယ်တက်ချုံရဲ့သားအောင်ပြည့်စုံပိုင်တဲ့ရွှေတကုံစည်ဒီအနီးပြည်သူ့ဥယျာဉ်ကရန်ကုန်စားတောက်ဆိုင်နဲ့ပကြီးပြခန်းကိုလူသိများပါတယ်ချောင်းသာပင်လယ်ကမ်းခြေမှာအကြီးဆုံးဖြစ်တဲ့ Azura Beach Resort နဲ့ Sky One ဆောက်လုပ်ရေးကိုလည်းအောင်ပြည့်စုံကပိုင်ပါတယ်ဒီလုပ်ငန်းတွေကိုလည်းပြည်သူလူထုကသဘိတ်မှောက်နိုင်ပါတယ် AMH မဟာဆိုတဲ့ဆေးဝါးကုမ္ပဏီကြီးထောင်ပြီးနိုင်ငံခြားဆေးဝါးကုမ္ပဏီတွေအတွက်ခွင့်ပြုချက်ရရှိအောင်အောင်ပြည့်စုံကကြားပွဲစားလုပ်ပါတယ်မြန်မာနိုင်ငံအစားအသောက်နဲ့ဆေးဝါးကုကယ်ရေးဦးစီးဌာနနဲ့အကောက်ကွန်ဦးစီးဌာနရဲ့ခွင့်ပြုချက်တွေကို ANM မဟာကရောင်းစားနေတာပါဇနီးတဲ့မျိုးရတနာထိုက်နေအတူငင်းချမ်းပြည်စုံကုမ္ပဏီကိုတည်ထောင်ထားပါတယ်ဇနီးတဲ့ဟာမင်္ဂလာဆောင်မျိုးနယ်ကအောင်မြင်သူအင်ချမ်းမြေကုမ္ပဏီကိုပိုင်ဆိုင်သူဖြစ်ပါတယ်တက်ချုပ်မင်းအွန်လိုင်းရဲ့သမီးခင်သီရီတတ်မွန်နဲ့ချွေးမဖြစ်သူမျိုးရတနာထိုက်တို့ဟာရုပ်ရှင်နဲ့အမှုပညာဖျော်ဖြေရေးခန္ဓာမှာကြသေးမောင်းတောင်းချီပြီးနှစ်စဉ်ရင်းနှီးမြှုပ်နှံနေပါတယ်မြန်မာနိုင်ငံသတင်းစာဆရာအသင်းကကျင်းပတဲ့ရုပ်ရှင်နဲ့ရုပ်တံစုပေးပွဲကိုမျိုးရတနာထိုက်ပိုင်တဲ့ Stella 7ကကြသိန်း 4,000 ဘူကူညီဘူးပါတယ်တမီးပြည်သူထုတ်လုပ်တဲ့မုံဆွဲဇာကားကိုနေပြည်တော်ကရုပ်ရှင်ရုံမှာတက်ချုပ်ကြီးသွားရောက်ကြည့်ရှုကြောင်းသိရပါတယ်ကုမ္ပဏီတက်တန်းနှစ်နှစ်တာအတွင်းရုပ်ရှင်ကား၈ကားထုတ်လုပ်နိုင်ခဲ့ပါတယ်တက်ချုပ်ရဲ့တမီးနဲ့ချွေးမဟာရုပ်ရှင်အမှုပညာနဲ့ဖျော်ဖြေရေးခန္ဓာကိုဩဇာညောင်းဖို့ရည်ရွယ်ပုံရပါတယ်။တရုတ်ဆောင်ဖြစ်တဲ့နေတိုထူအောင်ရွှေထူဝုတ်မုံရွှေကြီးနေကြည်ဦးတို့နဲ့တီးသန့်စာချုပ်လုပ်ပြီးရုပ်ရှင်ဇာတ်ကားတွေထုတ်လုပ်နေတဲ့ခင်သီရီတပ်မွန်ကို CDM လို့သူတွေသတိထားသင့်ပါတယ်။ ETC စင်ကာပူဦးဆောင်ပြီးတရုတ်ကုမ္ပဏီတစုရင်းနှီးတဲ့ရန်ကင်းမြို့နယ်က Golden City ဟာလေတက်ချုံမင်းအောင်လှိုင်ရဲ့တမီးနဲ့ချွေးမရဲ့စကြက်ဖြစ်ပါတယ်ဂိုလ်ဒန်စင်တီနဲ့လမ်းမတော်ကစီးတီမောမှာခင်သီရီတက်မွန်ပိုင်နဲ့ Everfit Gym လုပ်ငန်းရှိပါတယ်မန္တလေးမှာလည်းရှိပါတယ်အခုတန်လျင်မြို့နယ် Star City မှာဖွင့်မဲ့ Everfit Gym အတွက်ဝန်ထမ်းခေါ်ယူနေပါတယ်အပြည့်ဆိုင်ရာကျန်းမာရေး Gym စံနှုန်းအတိုင်းတည်ဆောက်ထားတာမို့လူကြိုက်များပုံရပါတယ် Everfit Gym ရဲ့ Facebook မှာfollower 42,000 ကျော်ရှိတာတွေ့ရပါတယ်လူငယ်ရီကြိုက်တဲ့ဖျော်ဖြေရေးနဲ့ကျန်းမာရေးမှာတက်ချုပ်မိသားစုစီးပွားရှာနေတာကိုတပိတ်မှောက်ဖို့ခက်ခဲနိုင်ပါတယ်ဒါနဲ့မကသေးပါဘူး Golden City ဟာစစ်တပ်ကိုမြေငှားကပေးရပါတယ်2019အထိဒေါ်လာ32တန်းပေးပြီးပါပြီမြေငှားကစုစုပေါင်းဒေါ်လာတန်း200လောက်စစ်တပ်ကရမှာဖြစ်ပါတယ်ဒီငွေဟာအစိုးရဘတ်ဂျက်မှာမပါဝင်တဲ့အတွက်ပေးရောက်သွားတယ်ဆိုတာကိုတက်ချုပ်ကြီးပဲသိနိုင်မှာဖြစ်ပါတယ်။ရန်ကုန်မြို့တော်မှာနိုင်ငံသားတသိန်းကျော်နေထိုင်ပြီးနှစ်စဉ်ငှားရမယ့်ကွန်ဒိုတိုက်ခန်းက 6,000 လောက်သာရှိတယ်လို့ခန့်မှန်းထားတာမို့ဒေါ်လာများများရနိုင်မယ့်ကွန်ဒိုဈေးကွက်ကိုတက်ချုပ်ကြီးအာယုံစိုက်နေပုံရပါတယ်။ဥပမာ Golden City မှာခင်မီကွန်ဒို220ခုရှိတဲ့နဲ့ Huawei တရုတ်ကုမ္ပဏီကို149ခုငှားထားကြောင်း ETC အစိုးရခန်းစာမှာဖော်ပြပါတယ်။ETC ကုမ္ပဏီဟာစင်ကာပူအစုရှယ်ယာဈေးကွက်မှာငွေရင်းရအောင်ကြိုးပမ်းတဲ့အပြင်ရန်ကုန်အခြေစိုက်ကမ္ဘောဇယိုမအေယာဝတီစတဲ့ဘဏ်လုပ်ငန်းတွေမှာလည်းပူးတွဲလုပ်ကိုင်နေကြောင်းသိရှိရပါတယ်။အချမ်းသာဆုံးပုဂ္ဂိုလ်စီရင်မှာထူးကုမ္ပဏီအုပ်စုရဲ့ဥက္ကဋ္ဌဦးတေဇာကပထမလိုမှတ်တမ်းတင်ကြပါတယ်။ Forbes Asia စာဆောင်မျက်နှာဖုံးမှာအဖော်ပြခံရတဲ့ပထမဆုံးသောမြန်မာလုပ်ငန်းရှင်ပါအမေရိကန်ဒေါ်လာတန်း 9,000 လောက်ချမ်းသာတယ်လို့ဆိုပါတယ်။သူ့နေရာကိုတက်ချုပ်ကြီးမင်းအောင်လှိုင်မကြာမီရလိမ့်မယ်လို့ခန့်မှန်းကြပါတယ်။ဒုတိယအချမ်းသာဆုံးကကွဲလွန်သူဘိန်းမောင်ကိုလော်စင်ဟန်ရဲ့သားဦးထွန်းမြင့်နိုင်ဖြစ်ပါတယ်။ဒေါ်လာတန်း 6,000 လောက်ချမ်းသာတယ်လို့သိရပါတယ်။ကွဲလွန်သူဦးအောင်သောရဲ့သားတွေကတတိယအချမ်းသာဆုံးပါ။ဦးနေအောင်နဲ့ဦးပြေအောင်နှစ်ယောက်ပေါင်းဒေါ်လာတန်း 9,000 လောက်ချမ်းသာတယ်လို့ဆိုပါတယ်။ဦးဇော်ဇော်ကလည်းတတိယအချမ်းသာဆုံးဖြစ်ပါတယ်ဦးသူရရွှေမန်းရဲ့သားဦးအောင်တက်မန်းကတော့ဒေါ်လာတန်း 4,000 နဲ့စရုထအဆင့်ကလိုက်နေပါတယ်ဦးတေဇာဟာဦးတန်းရွှေကောင်းမှုကြောင့်အချမ်းသာဆုံးပုဂ္ဂိုလ်ဖြစ်လာတာပါစစ်အာဏာရှင်ဖြစ်လာတဲ့တက်ချုပ်မင်းအောင်လှိုင်နဲ့မိသားစုဟာဒ
ဒေါ်လာတန်း9000လောက်ချမ်းသာနေပြီလို့ခန့်မှန်းကြပါတယ်။အာနာဆက်ရနေမယ်ဆိုရင်တော့မြန်မာပြည်မှာအချမ်းသာဆုံးမိသားစုဖြစ်လာမှသိကြပါတယ်ခင်ဗျာ။